အားလုံးပဲမင်္ဂလာပါတူရီဝင်နာ channel ကနေပြီးတော့ပြန်လဲကြိုဆိုလိုက်ပါတယ်ဗျဒီနေ့မှာတော့ကျွန်တော်28ရက်8လ2026ကြာသပတေးနေ့အတွက်ဗီဒီယိုကိုပြောပြပေးကြပါမယ်ဗျဟုတ်ကဲ့ပါပထမဆုံးအနေနဲ့ကျွန်တော်ကြာသပတေးနေ့မနက်ပိုင်းအတွက်အချိန်နေကဲကနိုင်ပုံနိုင်တို့အရင်ဆုံးပြောပြပေးကြပါမယ်ကြာသပတေးနေ့မနက်ပိုင်းအတွက်ဆိုလို့ရှိရင်တော့ကျွန်တော်ရွေးထုတ်ထားခြင်း3.5အချိန်ဖြစ်ပါတယ်1468နဲ့ကတ်မှာဖြစ်ပါတယ်ဗျ3.5အချိန်ကို1468နဲ့ကတ်ပြီးတော့ကျွန်တော်ရွေးထုတ်ထားတဲ့ပေါက်ကနန်း၈ခွက်ကတော့3.1 3.4 3.6 3.8 5.1545658ဆိုပြီးတော့ပေါက်ကနန်း၈ခွက်ရွေးထုတ်ပေးထားပါတယ်ဒါကတော့ကြာသပတေးနေ့မနက်ပိုင်းအတွက်အချိန်နေကဲကနိုင်ပေါက်ကနန်းဖြစ်ပါတယ်ဗျကြာသပတေးနေ့နေပုံအတွက်အကြိုက်ဆုံးလုံးမိုင်နှလုံးကတော့3.5လုံးမိုင်ဖြစ်ပါတယ်3.5လုံးမိုင်ဖြစ်ပါတယ်ဗျကြာသပတေးနေကုန်မထိမပေါက်ခီးသုံးတော့3.1နှစ်ကီးဖြစ်ပါတယ်3.1နှစ်ကီးဖြစ်ပါတယ်ဗျဟုတ်ကဲ့ပါကြာသပတေးနေ့မှာလည်းအားလုံးပဲအဆင်ပြေကြပါစေဗျကျွန်တော် channel ကိုအမြဲတမ်းအားပေးနေတဲ့အတွက်ကြောင့်မလို့ကျေးဇူးများတင်ပါတယ်ခုနှစ်ရသားသမီးများအပူရရှိလို့ရှိရင်လည်းအမြန်ဆုံးငြိမ်းကြပါစေဗျနော်